Halo, Pak Lizawatnya. Ini rokai ketiku atau jane itu lalu desa itu ame lalu ya ini sini kan si sema nyaman nengai ini kencing ni mah belau piang nengi le nyaman nengai ini apa tapi bari pih ni le sude cang lalu desa itu ame apa lalu pih korang le luri aro aku tengok sah aku sulit tuh ne aku tuh menurut cepat. So ဒီမှာကျွန်တော်မြန်မာနိုင်ငံကြီးရဲ့ဒီဖြစ်လာတဲ့အခြေအနေတွေရှစ်ဆက်ဘာတွေဖြစ်နေဆိုတဲ့အတူဒီနေ့ဖွဲ့စည်းထားတဲ့ကိုစိုးနိုင်တို့ကိုဒီဘာတွေဖြစ်ပျက်သွားမလဲဆိုတဲ့နေရာမှာဒီနေ့မြန်မာနိုင်ငံကြီးမှာပြောနေတဲ့ NUG National Unity Government လို့ခေါ်တဲ့အနာဂတ်ရဲ့ဘယ်လဲပါလဲနဲ့တူဒီကြောင်းအားတွေကိုတုံးသက်သွားဖို့အတွက်ကျွန်တော်ပထမအဦးဆုံးအကိုဖိတ်ထွန်းဆောင်ဖိတ်ခေါ်ချင်ပါတယ်ခင်ဗျာဟုတ်ကဲ့အားလုံးတာလီစွာပါအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ဆိုလို့ရှိရင်မြန်မာတို့ရဲ့နှစ်ကူရခိုင်တို့ရဲ့နှစ်ကူဖြစ်ပါတယ်ခင်ဗျာဆိုတော့ဒီနှစ်မကူခင်မှာပဲဧပြီလ16ရက်နေ့မှာ CRPH လို့ခေါ်တဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီကနေပြီးတော့ NUG National Unity Government လို့ခေါ်တဲ့အစိုးရတရက်ကိုဖွဲ့စည်းကြီးညာလိုက်ပါတယ်ခင်ဗျဆိုတော့ဒီဟာကအခု February 1ရက်နေ့ကနေစပြီးတော့အနာတိန်ခံရပြီ NLD ပူဆောင်တဲ့အစိုးရဖန်စီခံရတယ်ပြီးတော့လွှတ်တော်အသစ်2020ရွေးကောက်ပွဲကနေပြီးတော့အနိုင်ရထားတဲ့ NLD အစိုးရဖွဲ့မဲ့လွှတ်တော်အသစ်အစိုးရအသစ်ကဖွဲ့စည်းခွင့်မရခဲ့ပါဘူးခင်ဗျဆိုတော့ရပောက်86ရက်မြောက်ပေါ့နော်မနေ့ကဆိုရင်တော့85ရက်မြောက်ဖြစ်ပါမယ်အဲ့ဒီမှာသူတို့အစိုးရအသစ်တရက်ကို CRPH ကနေပြီးတော့ဖွဲ့စည်းခဲ့တာဖြစ်ပါတယ်။အဲ့ဒီမတိုင်ခင်ကတော့သူတို့ကအရင်ရှိခဲ့တဲ့အစိုးရဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့ဓမ္မရဦးဝင်းမြင့်ဦးဆောင်တဲ့အစိုးရကိုဆက်ခံပြီးတော့သူတို့နေတယ်ဆိုပြီးတော့အဲမနေ့ကအထီးပေါ့နော်။နေခဲ့တာဖြစ်ပါတယ်။ဆိုတော့အခုဖွဲ့စည်းလိုက်တဲ့အစိုးရအသစ်ကဒီဒေါ်အောင်ဆန်းစုကြည်ကနေပြီးတော့နိုင်ငံတော်အတိုင်ပင်ခံဆိုတဲ့ယာတုအရင်ရှိခဲ့တဲ့ယာတုကိုပဲပြန်လဲသူ့ကိုရွေးကောက်ထားတာတွေ့ရပါတယ်အဲ့ဒီယာတုကိုလည်းပြန်လဲသုံးဆွဲထားတာတွေ့ရပါတယ်အဲနောက်တစ်ခုကနိုင်ငံတော်သမ္မတကလည်းဥပဒေမြင့်ပဲဖြစ်ပါတယ်ဆိုတော့အထူးသဖြင့်ကတော့တကယ်ထိတ်တန်းဒီခေါင်းဆောင်ဘိုင်းနှစ်ခုကတော့စစ်ကောင်စီရဲ့ချုပ်နှောင်ခြင်းကိုခံနေရဆဲဖြစ်ပါတယ်ခင်ဗျဆိုတော့ဒီမှာတစ်ခုထူးခြားလာတာကပြည်ထောင်စုဝန်ကြီးပေါ့နော်ဝန်ကြီးချုပ်အဲ့လိုယာတုတစ်ခုပါလာပါတယ်အဲ့ဒါကိုဦးဆောင်တဲ့သူကတော့ခရင်အမျိုးသားဖြစ်ပါတယ်ဆိုတော့အဲ့လိုမျိုးတွေ့ရပြီးတော့ဒီအစိုးရအဖွဲ့အစည်းအစ်စ်မှာစင်ပြိုင်အစိုးရလို့နိုင်ငံတကာကတော့သတင်းတွေကတော့ရေးတာတွေ့ပါတယ်သူတို့ကတော့စင်ပြိုင်အစိုးရမဟုတ်ဘူးပေါ့နော်သူတို့တည်တာတင်အစိုးရဖြစ်တယ်စစ်ကောင်စီကအစိုးရမဖြစ်ဘူးတရားလည်းမဝင်ဘူးအဲ့လိုညင်ထားတာတွေ့ရပါတယ်ခင်ဗျလက်ရှိကတော့ဟုတ်ပါတယ်ဟုတ်ကဲ့အခုဒီကိစ္စခန်းလေးမှာကျွန်တော်တို့အထူးဖိတ်ခေါ်ထားတဲ့ကျွန်တော်တို့ရဲ့ရခိုင်လူငယ်မျိုးသားကြီးတက်ကြွလှုပ်ရှားတဲ့ရခိုင်လူငယ်တို့ဖြစ်တယ်လို့တို့ဒီ NCGUB မှာပါခဲ့တဲ့ကျွန်တော်တို့ရဲ့အဖိုးထွန်းဝင်းကိုလည်းကျွန်တော်တို့ဖိတ်ခေါ်ကြရအောင်ခင်ဗျအခုကျွန်တော်တို့မိတ်ဆက်ပေးလိုက်ပါလားခင်ဗျဟုတ်ကဲ့ပါအားခမီဒီယာပရိသတ်အားပြည်သူပေါင်းတို့ခင်ဗျဒီနေ့ကျွန်တော်တို့ရဲ့စကားဝိုင်းတဲ့ကိုသုံးသပ်ဖို့အတွက် NUG ဆိုတဲ့ government ကဘာနဲ့အလားသွားတူတယ်ဆိုတော့ဒေါ်အောင်ဆန်းစုကြည်ရဲ့အမိန့်အရဖျက်ပစ်လိုက်ရတဲ့2012ခုမှာဖျက်လိုက်တဲ့1990ခုနှစ်ရွေးကောက်ပွဲကနေပြီးတော့အနိုင်ရလွှတ်တော်အမတ်တွေနဲ့ဖွဲ့စည်းထားတဲ့NCGUB ဆိုတော့အခု NUB လိုပဲစင်ပြိုင် government စင်ပြိုင်အစိုးရဒီ6အစိုးရကိုတွန်းလှန်ဖို့အတွက်ဖွဲ့စည်းပြီးတောက်လျှောက်နိုင်ငံတကာကနေ
အပြင်ဘက်ကနေပြီးတော့ဒီအခုလက်ရှိလှုပ်လာတဲ့အခုအားလုံးတပုံစံနဲ့ပဲပေါ့နော် CRPH က CRPP ဆိုတဲ့လွှတ်တော်ကိုယ်စားလှယ်ကော်မတီကိုပုံလူယူလာတယ် NUG ဆိုတဲ့အစိုးရကလည်း NCGUB လို့ခေါ်တဲ့အစိုးရကိုပြန်ပြီးပုံလူယူရပါတယ်ခင်ဗျဆိုတော့ကြည့်ရတာကကျွန်တော်တို့က1990ကနေသွားခဲ့တဲ့ခြားရဟတ်တပတ်လည်သွားတဲ့သဘောဖြစ်ပြီးတက်ကနေပြန်ဆသွားတဲ့အနေအထားမျိုးဖြစ်နေတဲ့အချိန်မှာ NCGUB နဲ့တက်ဆိုင်တဲ့အတွေ့အကြုံတွေအဲဘလိုမျိုးရှိခဲ့တယ်ဆိုတာကိုပြည်သူပြည်သားတွေသိဖို့လိုအပ်တယ်လို့ယူဆတဲ့အတွက်ကျွန်တော်တို့က NCGUB အစိုးရအဖွဲ့မှာဒီနောက်ဆုံးအတုပ်ထင်တယ်အဲ့ဒီမှာပါဝင်ခဲ့တဲ့ရခိုင်ဒီမိုကရေစီအဖွဲ့ချုပ်မင်းမြတ်မွန်းနဲ့မဲဆန္ဒနဲ့အမှတ်နှစ်ကရွေးကောက်ပွဲအနိုင်ရခဲ့တဲ့အာဦးထွန်းဝင်းသူက NCGUB မှာပညာရေးဝန်ကြီးအခု NUG ရဲ့ဒေါက်တာဇော်ဝေဆိုးနေရာမျိုးမှာတာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်ခင်ဗျသူ့ကိုကျွန်တော်တို့စကားဝိုင်းတွေကိုဖိတ်ခေါ်ထားပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟာဦးထွန်းဝင်းခင်ဗျကျွန်တော်တို့အရခမီဒီယာရဲ့စကားဝိုင်းကဒီနေ့ကြိုးဆိုပါတယ်ခင်ဗျရာလီသွားပါမင်္ဂလာပါ NCGUV အစိုးရဖွေးတာကတော့နေသာလန်ဂရင်းဟိုတယ်မှာအကောင်းဆုံးဟိုတယ်မှာဖွေးပါလေ။ဘာဖြစ်လို့အဲ့ဒီမှာဖွေးရလဲဆိုတော့အိုင်ယာလန်နိုင်ငံတိမ။အေးအိုင်ယာလန်နိုင်ငံအိုင်ယာလန်နိုင်ငံဂရင်းဟိုတယ်။ဆိုတော့ထိုင်းနိုင်ငံမှာကအမြန်မာအစိုးရကန့်ကွက်ထားတဲ့အတွက်ကြောင့်ဒီဝင်းကြီးချုပ်ဒေါက်တာစင်ဝင်းကယူရီးယားကိုဝင်ခွင့်မရတဲ့အတွက်ကြောင့်အဲ့ဒီဂရန်ဝတီပါစောဖွေးရတာဖြစ်ပါတယ်အဲ့ဒီမှာဘာအတွက်စောဖွေးရလဲဆိုတော့ခရင်ကြီးအဖွေးကပုဂ္ဂိုလ်ကသူတို့ကအများစုကအဲ့ဒီအိုင်ယာလန်နိုင်ငံမှာချစ်ကြတယ်အဲ့ဒါကြောင့်သူတို့အကုန်လုံးကုန်ကြစီတဲ့အကုန်ခံပြီးတော့ဖွေးပါတယ်ယူရီးယားမှာကြတော့အထိုင်းမှာကြတော့မိဆောက်မှာအာယုံဆိုင်ရတယ်ယုံချည်တယ်အဲ့ဒီမှာဝင်းကြီးချုပ်ဒေါက်တာစင်ဝင်းလာဖွင့်မရတဲ့ကြားရတွေအတွက်ကြောင့်အစိုးရဖွင့်လို့မရဘူးဟိုညီလာခံတော့လုပ်တယ်ညီလာခံမှာကတိုင်းရံသာနိုင်ငံရေးအဖွဲ့စီအဖွဲ့စီတွေပေါ့ရင်ပါရေးရခိုင်ပါရေးအမျိုးစုံပေါ့ချမ်းပါရေးကိုစလီတွေအတော်တော်ပါပါတယ်အဲ့ဒီတုန်းကတော့မိုးချုပ်ကြီးတာမလာဘောကအာဥပ္ပဒါကြီးဖြစ်တယ်ကျင်းယူမှာဇော်တော့ဖတိုမန်းချာကတော့အတွင်းမှုချုပ်ဖြစ်ပါတယ်ဇော်တော့အဲ့ဒါကိုဖတိုမန်းချာကသူကလွတ်လပ်လပ်လပ်စိတ်ချရည်ဆိုပြီးတော့ဘုရားနဲ့တရားနဲ့ဘာအာစဘာဝင်နေစိုက်တဲ့အဲ့ဒီဝိုက်တဲ့မှာငှားနေတယ်ငှားနေတော့သူ့မှာပိုင်ရှင်ကနောက်တလုံးငှားဖို့တော့အဲ့ဒီခြံထဲမှာဆောက်နေတော့တကားပွင့်နေတယ်ဆိုတော့အဲ့ဒါထိုင်းမှာချိုးဝဲဘန်ကေဆိုတဲ့အဲ့ဒါဘိုလ်ချုပ်တယောက်ကြီးခြံသေးမှာချိုးဝဲကျင်းပနေတာကိုဖုံးနဲ့ခေါ်ရီဆရာကိုကတော်ချင်းလို့ဆိုပြီးတော့ဟောလိုက်တော့တယ်လိုက်တော့လေးနိုင်လောက်မှဖုံးလာရင်ဘဒူမန်းကြောင်လုတ်ကြံလိုက်ပြီဆိုတာသူစကားပြောဖို့အလေမရောက်ခင်ဒီ
အဲသူတို့ဥပဒေကြီးဘူချုပ်တာမလားဘောကအကိုကဘေးနားမှာရှိတော့ဒီအဲ့ဒီမှာတော့အဘလို့ခေါ်ကြတော့ဘောလေသူတော့ဘာမေးဘာလို့မကြဘေးသွားလေဟိုသေလဖုံးလာလို့သူ့ဝင်ကိုပြန်ရောပါလေဘာလို့မရှာအဲ့ဒီတော့ကဗမာလေခင်ဗျဘယ်အစီဝေးထဲမှာပါနေတော့ဒါပါလားအေးအစီဝေးထဲမှာပါအစီဝေးတဲနေတာကိုနာကကတ်လို့သူနည်းကိုနည်းကတ်လို့ဘာဖြစ်ဆိုရခိုင်နည်းကဗမာနည်းကအာမိတ်ဆွေဟာဘဒုံမန်းကြဲကရင်နဲ့အေးကရင်ကရင်ကအဲ့ဒီတုန်းကဖိတ်ခေါ်နေတွဲကောင်းအကူကအဲ့ဒီရေကိုဘဒုံမန်းကြဲအဲ့ဒီတုန်းကမန်းကြီးမောင်ကမျက်မှန်စိမ့်တက်လို့သူတို့ချိုးဝါစကားနဲ့တလုံးပြောထားတယ်အဲ့ဒါကိုပြောပြီးတော့မှသွားတာပါအဲ့ဒါမှကံကောင်းချင်တော့ဟာအဲ့ဒီတုန်းကသိန်းထွန်းဆန်တို့ကထိုင်းမှာဖွင့်တာဒီဒုက္ခစီတွေကိုဟာသွားဖို့လာဖို့ဗုဒ္ဓရဲ့မှာတာဝန်ရှိနေလူတွေကသူကဟိုအခုသူထိုင်းရဲ့မဟာမိတ်လေဟုတ်ကဲ့ကောင်းပါလေအဲကျွန်တော်တို့အဲ့ဒီအကြောင်းတွေကိုရှေ့ကိုဆက်ကြပါမယ်အဲဟုတ်ပါဒါဆိုရင်ဆက်ပြီးတော့ပြောပါဦးကိုမျိုးမင်းလက်ကျွန်တော်တို့ဒီကျွန်တော်တို့ဆွေးနွေးရမယ့်ဟာလေးတွေဟုတ်ကဲ့ကျွန်တော်အခုဖိတ်ကိုကျွန်တော်ဖိတ်ခေါ်ချင်တာကတော့ဒီဘောနော်ကိုရခိုင်လူငယ်တယောက်ဖြစ်တဲ့အခုစိုးနိုင်ကိုဖိတ်ခေါ်ချင်တယ်ကိုစိုးနိုင်ရဲ့ဒီနေ့မြန်မာဒီမိုကရေစီပြောင်းလဲတွန်းလှန်နေတဲ့အချိန်မှာရောဒီနေ့ဘောနော်ဖွဲ့စည်းလာတဲ့အမျိုးသားညီညွတ်ရေးလို့ခေါ်တဲ့အစိုးရပါအမျိုးသားညီညွတ်ရေးလို့ခေါ်တဲ့အစိုးရအဲ့ဒီပေါ်မှာကျွန်တော်ဗခိုင်းလူငယ်တွေ excuse me ကျွန်တော်တို့ရဲ့တိုင်းသားလူငယ်တွေရဲ့အမျိုးသားကြီးစိတ်ဓာတ်ပေါ့ဘလို့ရှိနိုင်လဲဗခိုင်းလူငယ်တယောက်အနေနဲ့ကျွန်တော်တို့ရှင်းပြပေးစေချင်မင်္ဂလာပါမင်္ဂလာပါကိုမင်းမြတ်လေးရဲ့ကျေးဇူးကျွန်တော်ကခုလိုစကားပြောပန်းပေးတဲ့အတွက်အထူးပဲအားကမ်းမီဒီယာဝါမင်းမြတ်နဲ့ကိုမင်းမြတ်လေးကိုအထူးကျေးဇူးတင်ရှိပါတယ်ဟုတ်ကဲ့ပါခုကျွန်တော်ဆွေးနွေးရတဲ့အကြောင်းရင်းကကျွန်တော်ဒီNUG ဘောနော CRPH ကဖွေးလိုက်တဲ့ NUG ဆိုတဲ့စံပြန်အစိုးရအကြောင်းကိုနည်းနည်းလောက်ကျွန်တော်ဒီမြန်မာပြည်သူလူထုအမြင်ချင်းအောင်ပေါ့နော်နည်းနည်းကျွန်တော်ရဲ့အမြင်လေးတွေကိုသုံးသပ်ရချင်းဖြစ်ပါတယ်အဓိကကျွန်တော်အဓိကဒီနေရာမှာအဓိကပြောချင်တာက CDM မှာ CDM လို့ပြောတဲ့လူထုလှုပ်ရှားမှုထေကိုtoday ဘောဝင်အပေါ် oin စင်းစီကိုမညစ်ကွက်ပဲအဲဒီစစ်အနာရှင်စနစ်ပေါ့နော်စစ်အနာကိုတံပြန်တစ်စစ်ဆနဲ့အဲဒီလူငယ်တွေကိုအထူးလေးစားသောအဖြစ်အဲပြောကြချင်ဖြစ်ပါတယ်အခု CNUG ဖွေတာပေါ့နော် NGO ဘာလဲ CRPH ကသူကဖွေတာအဲဒီ CRPH ကနေပြီးတော့ပြည်သူမျိုးသားလာတော့ကိုစားပြုကော်မတီကဖွဲ့တာဆိုတော့ဒါမြန်မာနိုင်ငံမှာစာမျက်စိုးကဖွဲ့တာပဲဆိုတာပြီးခဲ့တဲ့နောက်ဒီဒီမတိုင်ခင် NCGUP ဆိုတဲ့အဲဒါတော့စိန်ဝင်းတို့ဥဆောင်ပြီးတော့လဲအဲနိုင်ငံတကာမှာကျွန်တော်ဒီအဲစာမျက်စိုးရတဲ့ဖွဲ့စည်းခဲ့ဘူးတယ်ဒါပေမဲ့အဲလုံးလုံးမအောင်မြင်ခဲ့ဘူးလို့ပြောလို့ရတယ်အဲလူငယ်အသက်ပေါင်းများစွာပေးစားခဲ့ရတယ်ဒီနေ့လေးပဲ NUG ဆိုတဲ့ဟာကိုဖွင့်စေတယ်ပြည်သူတွေကြောင်းသားလူငယ်တွေတဲ့မပြည်တဲ့လူငယ်တွေလမ်းမပေါ်ထွက်ပြီးအသေးခံနေရတယ်ဒီအတွက် NUG ဆိုတဲ့ဖွင့်လိုက်တဲ့အဖွဲ့အစည်းအဝေါ်ဖြေသွားတဲ့လူတွေရဲ့အသက်ပေးစားလိုက်တဲ့စေအနာရှင်ကိုမလို့ဘူးဆိုပြီးတော့အသက်ပေးစားလိုက်တဲ့လူငယ်တွေအတွက်ဘာမှဒီနေ့ဒီချိန်မှာလုတ်ပေးနိုင်တဲ့အနေအထားဘာမှမရှိဘူး
ဖြစ်နေတယ်ပေါ့နော်ဆိုတော့ဒီ NUG ဖွဲ့ဟာကောင်းလားဆိုတော့စစ်အစွားကိုဖြောက်ရှားဖို့တော့ကောင်းတယ်ဒါပေမဲ့သူတို့ထိကလုံနိုင်တဲ့အနေထားတဲ့ဒီနေ့ဒီချိန်မှာဘာမှမတွေ့ရဘူးလေလိုင်းပေါ်မှာပဲသူတို့အစိုးရဖွဲ့တယ်လေလိုင်းပေါ်မှာလည်းဒီမိုကရေစီရတယ်လေလိုင်းပေါ်မှာပဲဖက်ဒရယ်ဖြစ်တယ်လေလိုင်းပေါ်မှာပဲအဲဒီဖက်ဒရယ်စစ်တပ်ကိုသူတို့ဖွဲ့တယ်ဆိုတော့ဒီကိစ္စတွေကဘလို့မှမဖြစ်နိုင်ဘူးနောက်တစ်ခုကျွန်တော်ပြည်သူလူထုကိုကျွန်တော်အစီရင်ခံတံပြချန်တာတစ်ခုရှိပါတယ်အဲဒီမြန်မာပြည်မှာဗမာအပြည်တပြည်လုံးမှာရှိတဲ့လူတွေအကုန်လုံးကိုဒါကျွန်တော်ရဲ့တရက်အမှန်ကိုကျွန်တော်တံပြတာဖြစ်ပါတယ်ဘာလဲဆိုတော့ဒါဒီကိစ္စနည်းနည်းအရေးကြီးတယ်ဆိုတော့စစ်ကောင်စီကနေပြီးတော့သူတို့ကနောက်ထပ်လက်နက်တစ်ခုဖြစ်တဲ့အဲဒီအစရိနိုင်ငံမှာနေပြီးတော့နှစ်ပေါင်းများများစွာဒီလူထုဖြိုခွင်းနှီးပညာတွေကိုအဓိကတန်လာတဲ့လူထုထောင်းလင်းနှီးပညာကိုအဓိကတန်လာတဲ့ဥက္ကဉ္ညပေါ့နော်ဥက္ကဉ္ညကိုနေပြီးတော့သူတို့ကဒီနေ့တချိန်မှာစစ်ကောင်စီရဲ့အဲဒီတကယ်ဒီအကြံပေးနေရာတွေမှာဝင်ပြီးတော့ဟိုထိမ့်လာတဲ့ဟာရှိတယ်ဒါကြောင့်ပြည်သူလူထုအနေနဲ့အထူးတတိထားစရာနည်းနည်းရှိလာတယ်အဲဒါကြောင့်ဒီဒီအခုဆိုလို့ရှိရင်လည်းဒီသူတို့ဟာနေပြီးတော့လက်ရှိအနေနဲ့ဒီကျွန်တော်စုံစမ်းကြည့်ရတဲ့လောက်တော့ဒီဝက်နေမြေမှာသူတို့ဟိုရောက်ရှိနေတယ်လို့ဟိုတရန်တစ်ခုရတယ်ပေါ့နော်ဆိုတော့ဒါကြောင့်မြန်မာပြည်သူတို့အနေနဲ့ဒီစစ်အာဏာရှင်ဖျောက်ချဖို့အတွက်လူငယ်တွေတော့မကပေါ့နော်ဒီမြောက်ထိုးပန်းကိုလုံနေတဲ့လူကြီးတွေကပေါ့အစပေါ့နော်ကိုယ့်ရဲ့သားသမီးတွေကိုရှေ့တန်းမထွက်ပေးနဲ့မိမိကိုမိမိရှေ့တန်းထွက်ပြီးတော့ပေါ့နော်ဒီစစ်အာဏာရှင်ကိုတုံ့ပြန်မှပဲဒီ NCGUB ဆိုတဲ့ဒီအစိုးရအဖွဲ့ကအသက်ဝင်လာမယ်လို့ကျွန်တော်ပြောချချက်ပါတယ်ဗနမကျေးဇူးတင်ပါတယ်ကိုမင်းမလား Thank you ပါဟုတ်ကဲ့ဒီနေ့ NUG ပေါ့ဗျာအမျိုးသားညီညွတ်ရေးအစိုးရလို့ခေါ်ဒီမှာဝေဖန်မှုတွေလည်းအများကြီးရှိတယ်နော်ဝေဖန်မှုတွေကတော့အတိအကျတော့ကျွန်တော်တိုင်းရင်းသားဘက်ကမြင့်တက်နေကြတယ်ညာဘာလဲဆိုတော့ကျွန်တော်တို့ရဲ့ဒီကိုယ်နည်းအမျိုးသားတွေရဲ့ဒီမိုကရေစီလို့တာပြောတာတိုးတော့ကျွန်တော်တို့ရဲ့လွတ်မြောက်မှုတွေမရှိသေးဘူးကျွန်တော်ကိုယ်နည်းပြောတာနောက်ပြီးတော့လဲကျွန်တော်ရခိုင်နာတွေရခိုင်နိုင်ငံတော့အဖနိုင်ငံတော်ဖြစ်တယ်သူတို့ရဲ့ဒီမန်ချက်တွေမလို့မြောက်ဘူးဒီကြားထဲမှာဒီလိုမျိုးဒီပေါ့နော်ဝင်လာတဲ့ရှင်းပြောရရင်တော့မီဒီယာမှာဆိုရင်တော့ကျွန်တော်ဘယ်လိုပြောရမလဲပေါ့နော်ကိုနာမဟိုပေါ့နော်ဒီဖက်ပြန်ကူးတဲ့အဲ့လိုမျိုးတွေနဲ့သူတို့လုံနေတယ်ဟာတွေလည်းတွေ့ရကျွန်တော်တို့အမျိုးသားနိုင်ငံကြီးနဲ့ဖြစ်ပေါ်နေတဲ့ကျွန်တော်တို့အမျိုးသားနိုင်ငံကြီးတိုင်းရင်းသားလူငယ်တွေအနေနဲ့လည်းတကယ်ကိုပဲရင်းနှီးမှာလက်လိုက်လေလေခင်ဗျားတို့နဲ့ခန်းစားပါတို့တော့ကျွန်တော်တို့မှာအမျိုးသားကြီးအခြေခံတွေရှိတဲ့နိုင်ငံကြီးဖြစ်ထိုးနေတာအဲ့ဒါကိုအကိုသိန်းသွန်းစံတို့အကိုလူငယ်တယောက်ဖြစ်တဲ့အကိုရောဘယ်လိုသုံးသပ်မလဲခင်ဗျာNUB NUGပေါ်ပေါက်လာတာပေါ်ပေါက်ออกมาဖြစ်ပါတယ်ဆရာနာရှင်စနစ်ကိုသူတို့တော့လှမ်းမယ်ဆိုတော့ဒီအစိုးရတရက်ကတော့ရှိကိုရှိရမယ်ဆိုတော့မှတ်ပါတယ်ဒါပေမဲ့ဒီ Federal အစိုးရတရက်ဖြစ်ဖို့ပေါ့နော်တိုင်းရင်းသားတွေယုံကြည်တော့တဲ့အစိုးရတကယ်ထဲထဲဝင်ဝင်ပါဝင်ပြီးတော့ဒီဆရာနာရှင်စနစ်ကိုတော့လှမ်းနိုင်မယ်ပြီးရင်လည်းတိုင်းရင်းသားတွေဒီလူမျိုးစုတွေရပိုင်권တွေသူတို့တွေတစ်ပေါင်းများစွာတိုက်လာတဲ့ရပိုင်권တွေညီမှန်းချက်တွေတကယ်တမ်းဂတိကဝတ်တွေအဲ့ဒါမျိုးတွေကိုတည်နိုင်ပါမလားဘောနော်ဖြစ်နိုင်ပါမလားဆိုတဲ့မေးခွန်းကအကြီးအမြဲရှိနေတာဖြစ်ပါဘာကြောင့်လဲဆိုတော့တို့ရောအချိန်ချင်းကြုံလာပြီးပြီဘောနော်ဆိုတော့ဒီ NUG ဆိုတဲ့အစိုးရအဖွဲ့ကကျွန်တော်တို့ကပြန်ကြည့်လိုက်လို့ရှိရင်ဒီ
သမရဦးဝင်းမြင့်ဒေါအောင်ဆန်းစုကြည်အစရှိတဲ့သူတွေကဒီအစိုးရထဲမှာအရေးအပါဆုံးနေရာတွေမှာရောက်ရှိနေရပေါ့ဆိုတော့ဒီဒေါအောင်ဆန်းစုကြည်တို့ဦးဝင်းမြင့်တို့ဆိုတာသူတို့ဖြင့်ဒီတိုင်ရင်သာလက်နက်ကင်ပြီးတော့လက်နက်ကင်တော်လှန်ခြင်းပေါ့နော်အဲ့ဒီလက်နက်ကင်တော်လှန်ခြင်းပြီးတော့အဆုံးရုပ်ဆွာအဆုံးလမ်းပေါ်ထွက်ပြီးတော့ဆန္ဒပြတောင်းဆိုမှုပေါ့နော်အဲ့ဒီလိုဟာတွေကိုသူတို့2025ကနေပြီးတော့2025ကနေ2020အတွင်းဒေါအောင်ဆန်းစုကြည်တို့တဝက်တစ်ပြက်အနေအချင်းအာဏာရရှိပြီးတော့အစိုးရဖြစ်ပြီးစစ်တပ်နဲ့ပေါင်းပြီးအုပ်ချုပ်ရတဲ့အချိန်မှာတော့ရေးရတဲ့နှစ်ကွက်ခဲ့တာဖြစ်ပါတယ်ဆိုတော့ဒီအစိုးရပဲပေါ့နော်အခုထုတ်ပါတယ်လူငယ်တွေအများကြီးပါတယ်တော်လှန်တဲ့လူတွေပါတယ်သို့တော့တစ်ဖက်ကသူတို့ညင်းဆိုတာက2008ကိုလည်းဖျက်တော့ဖျက်လိုက်ပြီသူတို့သို့တော့လေတွားနေတဲ့ဖွဲ့စည်းပုံအတုံးအနှုံးအခေါ်အဝေါ်တွေကအစပေါ့နော်အလုံးဝဒီ2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေတွေကအတုံးအနှုံးတွေခေါ်အဝေါ်တွေဒီပုံစံမျိုးတွေအများကြီးအဲ့ထက်မှပြန်ပါနေတာတွေ့ရတယ်ပြီးတော့အထူးသဖြင့်ဒီဒေါ်အောင်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်ကတကယ် head of the government ပေါ့နော်ဆိုရရဲ့အချုပ်တွေဖြစ်နေတယ်ဆိုတော့အဲ့ဒီဟာကသူတို့အခုသူတို့တွေကိုချုပ်ထားတယ်သူတို့ကအချုပ်နောက်ထဲမှာရှိနေတယ်ဘာမှလည်းဆုံးဖြတ်ပိုင်권ရှိမနေဘူးပြောပိုင်권ရှိမနေတဲ့အချိန်မှာအဲ့လိုဖြစ်နေတယ်ဆိုတော့အခု NUG ရဲ့ဆုံးဖြတ်ချက်တွေလုပ်ရက်တွေလှုပ်ဆောင်ချက်တွေကိုဒီထိတ်ဆုံးနှစ်ယောက်ကအတိအမှတ်ပြုနေလားသဘောတူနေလားသူတို့သူတို့ရဲ့ဆုံးဖြတ်ချက်တွေကဘယ်လိုပုံစံနဲ့ဖြစ်လာမလဲပြီးတော့တိုင်းရင်းသားတွေနဲ့ညှိတဲ့အခါတကယ်တမ်းအခွင့်အရေးတွေပေးရတော့မယ့်အခါသူတို့ရဲ့ဆုံးဖြတ်ချက်တွေကဘယ်လိုရှိလာမှာလဲပေါ့နော်ကဲသူတို့ဆုံးဖြတ်ချက်နဲ့အခုကျွန်တော်တို့အောက်ကတဖွဲ့လုံးနဲ့မတူလာတဲ့အခါမျိုးကြရင်ဘာဆက်လုပ်မှလဲပေါ့နော်အဲ့ဒီဟာတွေပြပြသားသားရှင်းဖို့လိုတယ်ထင်ပါတယ်ပြီးတော့တချို့ဒီတိုင်းရင်းသားလက်နက်ကိုင်တွေအထူးသဖြင့် Argentine Army တို့တန်းနေပြီးတော့ပါဝင်နေတာမရှိပါဘူးဒါပေမဲ့အဲ့ဒါကတော့ရှင်းပါတယ် Argentine Army တို့ကဒီခိုင်တပ်တော်တို့ကသူတို့ကိုယ်တိုင်ကမပါဝင်ဘူးလို့ရွေးချယ်ပြီးမပါဝင်တာဖြစ်ပါတယ်မပါဝင်ရလို့တော့မဟုတ်ဘူးပေါ့နော်ဆိုတော့အဲ့မဲ့အဲ့လိုမပါဝင်ရချင်းအကြောင်းရင်းကလည်းအဲ့ဒါကြီးကြောင့်ဖြစ်ပါတယ်။ဘာလို့လဲဆိုတော့ဘာမှသူတို့ကိုယ်တိုင်ကိုနှိတ်ကွလာတဲ့အပြုတ်တိုက်မယ်ဆိုတဲ့အပြက်ရှင်းမယ်ဆိုတဲ့ဒေါအောင်ဆန်းစုကြည်တို့သမရဦးဝင်းမြင့်တို့ကအဲ့ဒီဆိုရဖွဲ့ထဲမှာပါနေတယ်ဆို။အဲ့တော့အဲ့ဒီနေရောက်တွေရဲ့သဘောထားတွေကပြောင်းသွားပြီလားသူကဘယ်လိုတော့အခုကဘာမှမသိနိုင်သေးပါဘူးခင်ဗျကျွန်တော်တို့ဆိုတော့ကျွန်တော်တို့ကကိုယ့်အကူအောက်ကနေပြီးတော့နော်ပြည်သူလူထုနဲ့တကွာဒီတော်လှန်တဲ့လူတွေကလူငယ်တွေကအာအကုန်လုံးအပြတ်တိုက်မယ်ငါတို့စစ်တပ်ကိုဒီတစ်ခါတော့အပြတ်ရှင်းမယ်ငါတို့တွေဘလို့ခံချပြီးတော့ဗောနော်အဲဒီတမ်ပရောဆိုတဲ့ဟာကိုအပြီးရှင်းမလားအဲ့လိုမျိုးခံယူထားပေမဲ့တကယ်ထိတ်ကအပေါ်ကဒေါအောင်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်အထူးသဖြင့်ဒေါအောင်ဆန်းစုကြည်တို့ကဘလို့ပုံစံနဲ့သူတို့ရှေ့ဆက်သွားမှာလဲဗောနော်ဘာလို့သူတို့အစိုးရဖွဲ့ထဲမှာပါနေတာဟုတ်သူတို့ကတော့ဟုတ်ပါတယ်ဒါကနိုင်ငံတကာရဲ့ထောက်ခံမှုကိုရဖို့အတွက်ပြီးတော့ရွေးကောက်ပွဲမှာနိုင်ထားတဲ့အတွက်ပါရတယ်ပေါ့နော်ဆိုရင်ဒါရွေးကောက်ပွဲဆိုတာကလည်းအမှန်တော့စစ်အစိုးရကလုပ်ခဲ့တဲ့စစ်ကောင်စီကစစ်တပ်ကလုပ်ပေးထားတဲ့ရွေးကောက်ပွဲပါပဲတနည်းအားဖြင့်2008အောက်ကလုပ်ခဲ့တာဖြစ်တယ်ဆိုတော့ကျွန်တော်ကတော့ဒီရွေးကောက်ပွဲရလတ်တို့ဘာတို့ကိုအရန်ကြီးဦးစားပေးတာတဲ့တကယ်ကိုပဲဒီ Federal ပြည်ထောင်စုမျိုးသွားမယ်ဆိုရင်ညီမျှတဲ့အဲ့လိုပါဝင်မှုမျိုးနဲ့ပြည့်ပြတ်သားသားအဲ့လိုချီတက်တာမျိုးပေါ့နော်အဲ့ဖြစ်တဲ့နယ်လို့ယူဆမိပါကျေးဇူးတင်ပါကျေးဇူးပါအခုဒီရခိုင်လူငယ်တယောက်လည်းပြစ်တယ်အခုစိုးနိုင်ရောကျွန်တော်နောက်ဒီဒီမိကုန်းလေးပြီးရင်တော့ကျွန်တော်တို့ပေါ့နော်ဒီအဖိုးကိုလည်းကျွန်တော်တို့ရခိုင်နှစ်တစ်ကူစုတောင်းရင်းနဲ့ကျွန်တော်တို့အားလုံးနှိကုံချုပ်မယ်လေဆိုတော့ကျွန်တော်ဒီမှာမေးစင်တာအားလုံးကမျက်မျက်တတဖြစ်တယ်တစ်ဖက်လည်းမရောက်တစ်ဖက်လည်းပြဆိုတော့ကျွန်တော်တို့ရဲ့တိုင်းသားလူငယ်ဒီနေ့ရခိုင်လူငယ်တွေရဲ့မြစ်တာစေတနာတွေနှလုံးထဲမှာရှိတဲ့အကြောင်းရင်းတွေခံထားတဲ့ဒီမိုကရေစီနဲ့အမျိုးသားရေးဆိုင်တာကျွန်တော်တို့ရဲ့လွတ်လပ်ခြင်းမေတ္တာလွတ်လပ်ခြင်းခွန်အားတွေအဲ့ဒါဘလို့မြင်လဲမသိဘူးဗျအခုအာဟုတ်ကဲ့ပါအာမင်္ဂလာပါလို့နောက်တစ်ခေါက်တော့ခေါ်ဆက်သားပါတယ်အာဒီနေရာမှာပေါ့နော်အာဒီလိုမြန်လဲဆိုတော့ကျွန်တော်တို့ကကျွန်တော်ရခိုင်အမျိုးသားတူဖြစ်တယ်
ယခိုင်လူမျိုးတယောက်ဖြစ်တဲ့အာရကန်တယောက်ဖြစ်တယ်။အဲဒါပေမဲ့ကျွန်တော်လူသားချင်းအများကြီးကိုချင်းစားတယ်။ပြည်မမှာဖြစ်နေတဲ့ပြဿနာတွေကလူလူချင်းညှဉ်းပန်းနှိပ်စက်တာကဒီနေ့မှပဲအဲဗမာပြည်မှာဖြစ်တာ။အဲကျွန်တော်တို့ဗမာမဟုတ်တဲ့နေမြေတွေမှာနှစ်ပေါင်း80ကျော်နေပြီ။ကျွန်တော်ရခိုင်တယ်ဆိုလို့ရှိရင်နှစ်ပေါင်း200ကျော်နေပြီပေါ့နော်။ဒါကတမန်ကျောင်းပြောပြတာပါ။နော်ကျွန်တော်တို့ရဲ့ခံစားမှုတွေကိုလည်းပဲပမာလူငယ်တွေသိမယ်လို့မျှော်လင့်ပါတယ်เนาะနောက်တစ်ခုရှိတာကဒီညမှာကျွန်တော်ဒီအခုပြောနေတဲ့စကားတွေကဒီအခု CDM မြန်မာပြည်ထဲမှာအသက်ပြီးပြီးတော့လုပ်နေတဲ့လူတွေကိုကိုချင်းမစားလို့ပြောရတာမဟုတ်ပါဘူးเนาะကျွန်တော်တို့ကဒီမြန်မာပြည်မှာ CDM လုပ်နေတဲ့လူငယ်လေးတွေကတကယ့်ဟိုနိုင်ငံရဲ့အနာဂတ်တွေပါတော့နိုင်ငံရဲ့မျိုးဆက်တစ်တစ်ပါတကယ်ကိုအရေးချမ်းရှိတဲ့ပုံကိုတကယ်ကိုဟိုဇတ်ရှိတာပေါ့နော်လှုပ်ရေးကန်ရေးပြိုးရေးဆိုရေးရှိတဲ့ဒီနိုင်ငံမှာလူငယ်တွေအများကြီးလိုအပ်ပါတယ်ကျွန်တော်ပြောချင်တာကပြည်တော်မှာလုပ်နေတဲ့လူငယ်တွေကအဲ့လောက်ထိအသက်ပြီးပြီးတော့လုပ်နေရတယ်ပေါ့နော်ဆိုတာကဒီအခုကျွန်တော်ကြားနေရပါတယ်ဗီဒီယိုအမေရိကန်တို့ကဒေါ်လာဘီလီယံတန်းတန်းရှိပြီးပေးတယ်ဒီပေးစံတွေကဒေနာရောက်သွားမှမသိဘူးလူငယ်တွေကပဲအသက်ဟိုအသက်တွေအကုန်လုံးစည်းသေးပြီးတော့ပေးလိုက်တယ်။ဒါပေမဲ့သူတို့တွေကခွေးကလေးကြက်ကလေးလိုပဲအန်သေးပြီးတော့ပျောက်သွားတယ်။အဲသူတို့သေလိုက်ရလို့သူတို့အသက်ပေးလိုက်ရလို့ရလာတဲ့ business တွေကြတော့ဘင်းတော့ရောက်သွားမှမသိဘူး။ဘာတို့အတုံးချမ်းမှန်ရောဒီနေ့ဒီအဲ CR page လို့ပြောမလား။သူတို့မှ CR page မှာပါတဲ့ဟိုဒေါက်တာဆာဆာတို့ပါဆာဆာလားနာနာလားတော့မသိဘူး။အဲသူတို့တွေကတော့ပြောနေကြတာပဲ။ဒါပေမဲ့ဒီ business တွေကဘယ်နောက်ကိုရောက်သွားမှန်းကိုကျွန်တော်မသိဘူးအဲ့ဒါပြေပါမှနဲ့တကူပေါ်တော့ပြီးပြေတော်ထင်းမှဆိုလို့ရှိရင်လည်းပဲအဲ့ဒီနှမ်းမြေဟိုမြန်မာနိုင်ငံမှာပေါ်တော့ဘယ်နာမှာဆိုဟိုအမီနာမတကူကိုနှမ်းမြေကြိုကြားတဲ့အမီနာမကြိုကြားတဲ့အဲလူတွေအကုန်လုံးကဒီနေ့ဒီချိန်မှာအဖမ်းခံရတယ်ဗါတဲ့ညာတယ်ဖြစ်လာကြတယ်ဆိုတော့ဒီကိစ္စတွေကနေပြီးတော့ဒီလူပုဂ္ဂိုလ်တွေကိုသူတို့ဖမ်းနေစည်းရဆိုတာကသူတို့ရဲ့အနေအထားကပုံပန်ဖြစ်ရှင်တာလားဒါမှမဟုတ်ပြည်သူလူထုတကယ်ဟိုတေတဲ့ဟာကိုသူတို့ကဟိုရန်ထီကနေပါတာလားဆိုတော့ကျွန်တော်တို့မသိရဘူးနောက်တစ်ခုဒီမိုကရေစီပေါ့နော်ဒီမိုကရေစီကျွန်တော်တို့ကျွန်တော်ဒီဟိုဒီမိုကရေစီလို့ပြောလို့ရှိရင်ဗမာအများစုကဒီ CDN လောက်နဲ့လူအများစုကဒီမိုကရေစီလို့ပြောကြတယ်ဆိုတော့အဲကျွန်တော်တို့ဒီဗမာမဟုတ်တဲ့လူတွေတည်ထားတာတခုလို့ရှိတယ်ကျွန်တော်အပေါင်းအပေါ်တော့ဆိုတော့အဲဒီအခု CLPH ကဖွင့်လိုက်တဲ့အဲဘုံတော့ NUG အစိုးရပေါ့နော် NUG အစိုးရပေါ့ NUG အခုလက်ရှိဖွင့်လိုက်တဲ့အစိုးရကဖွင့်တဲ့ကောင်ကိုလုံးဝလက်မခံဘူးဗျအဲတစ်ချက်ပြလို့ချင်းစစ်တပ်အခုစစ်ကောင်စီကလည်းတရားသားတွေဟာငါတို့မကြက်လို့ရှိရင်ခွေတော့ခွင့်ရှိပါလို့ဆိုလဲဂတိကွန်ရှင်မပေးဘူးအတကလေးကကျွန်တော်တရားသားတွေအကုန်လုံးကိုဖေထရီနဲ့မတန်ဘူးလို့ပြောတာအဲ့ဒါကြောင့်ကျွန်တော်ကဒီဖေထရီဆိုတာကကျွန်တော်တရားသားတွေအကုန်လုံးကဒီဘာမှမဟုတ်တဲ့လူတွေအကုန်လုံးကဒီဖေထရီကိုအစိုးရကြီးကလေးကကျွန်တော်ကစံသုံးပြီးသားကျွန်တော်တရားသားပြည်နယ်မှာရှိတဲ့လူမျိုးတွေအကုန်လုံးကိုဘယ်လူမျိုးကမှမနှိပ်စက်ဘူးဒါဖက်ဒရယ်တခုလို့ပြောလို့ရတယ်ဒီမိုကရေစီမှာလို့ရှိလို့ရှိရင်ဒီမိုကရေစီလို့ပြောလို့ရှိရင်ဒီမိုကရေစီအနှိမ့်သက်ဟန်ငင်းချမ်းရေးပဲအဓိကငင်းချမ်းရေးပဲအဲ့ဆိုလို့ရှိရင်မြန်မာပြည်မှာအခုဖြစ်နေတာတွေရောစစ်ကောင်စီကလည်းအကြမ်းဖက်တယ် CDN လုတ်တဲ့တချို့ဒီနိုင်ငံတကာဝန်ဆွဲပြီးလုတ်တာလည်းအကြမ်းဖက်ကြတယ်ဆိုတော့ဒီကိစ္စမှာနှစ်ဦးနှစ်ဖက်ထိတ်တဲ့တွေ့တာပေါ့နော်အဲ့အကြောင်းဒီပြည်ပမှန်နေတဲ့လူတွေကလည်းပဲငွေရေးကြေးငွေတွေကိုမြို့တော့ဒီခွာချတာပေါ့နော်ငွေမေးဖို့ငွေဖြူလုတ်တယ်ပြီးလို့ရှိရင်နာမည်ကြိုကြတဲ့လူတွေကလည်းပဲအခုလက်ရှိဆိုလို့ရှိရင်ဗျာဒီမြန်မာနိုင်ငံကဒီနာမည်ကြီးတဲ့ရုပ်ချံတန်ဝင်ဆိုလို့ရှိရင်ကမ္ဘာလုံးကပတ်တဲ့ပစ္စံတန်းနဲ့ရှိပြီးတော့သူတို့ဘန်ကောက်ထဲမှာဝင်နေကြတာဒီနေ့ဆိုလို့ရှိရင်စေကောင်စီကတော့အဲ့ဒီဘန်တွေကိုဝင်သိမ်းမလားမသိဘူးโอเคနော်ကျေးဇူးပါโอเคကျေးဇူးတင်ပါတယ်โอเคကျွန်တော်ခုပေါ့တော့ဒီနေ့တင်ပြသွားတဲ့အကိုစိုးနိုင်ဦးအရန်ကျေးဇူးတင်လို့ပေါ့တော့ဒီနေ့
အခုတိတ်ခွန်းစံကိုလည်းကျွန်တော်မေးချင်ပါဒီနေ့ဖြစ်ပျက်နေတဲ့တော့ NUG လို့ခေါ်တဲ့အမျိုးသားကျွန်တော်ညို့ကြီးအစိုးရနဲ့ဒီ NCGUB လို့ခေါ်တဲ့ဒီအစိုးရဘလောက်ကြာကြာခဲ့လဲကျွန်တော်တို့ရဲ့ဒီပေါ့နော်အခုဟိုတိတ်ခွန်းစံတို့ဘေးမှာရှိခဲ့ကျွန်တော်တို့ရဲ့ဘရခိုင်အမျိုးသားဖြစ်တဲ့အခုထုံးဝေကိုကျွန်တော်တို့ကျွန်တော်တို့မေးပြစီဦးမြတ်ကျွန်တော်တို့ NCGBUB တို့ကဘယ်လိုတွေဖြစ်ခဲ့လဲဘယ်လိုကြွားချားလဲအဲ့ဒါလေးကျွန်တော်တို့တင်ဆက်ပေးပါလားခင်ဗျာဟုတ်ကဲ့ပါကျွန်တော်မေးမြန်းသွားပြီးကြည့်ပါမယ်ဟုတ်ကဲ့ဦးထိုးဝင်းခင်ဗျာကျွန်တော်တို့ကိုဒီ NUB ဒီ NUG အခုလက်ရှိဖွဲ့လိုက်တဲ့အစိုးရနဲ့ဦးထိုးဝင်းပါဝင်ခဲ့တဲ့ NCGUB ပေါ့နော်အစိုးရနှစ်ခုကသဘောတရားချင်းအဖြစ်တူပါသလားခင်ဗျာသဘောတရားအဖြစ်တူပါတယ်တူပြီးတော့ဘာกว่าလဲဆိုတော့ဖွေးတုံကတော့အိုင်ယာလန်နိုင်ငံဂရန်ဟိုတယ်မှာဖွေးတယ်အဲ့ဒီမှာအာသူတို့ဖွေးစီမှာအကြီးဆုံးလုပ်တဲ့ theme မှာဘလူကပါလေးဆိုတော့ဒီဒေါက်တာတောင်းထွန်းလားအဲဒေါက်တာတောင်းထွန်းဒေါက်တာသွန်းထွန်းကသူကအဖွေ theme မှာပါတယ်အဲ့ဒီမှာဖွေးရတယ်ဘာဖြစ်လို့လဲဆိုတော့ထိုင်းအစိုးရကဒေါက်တာစင်ဝင်းကိုထိုင်းကိုလာခွင့်မပေးပြီးကန့်ကွက်ထားတဲ့တွေ့ကြောင်ဖွင့်လို့မရပါ။ယုံကတော့အဲ့ဒီတုန်းကစိတ်ကံကအမတ်အဲစိတ်ကံကအမတ်အဲဟိုအလုံးသမားဌာနကနိုင်ရတဲ့အာစေကံမြို့နယ်က NLD လွှတ်တော်အမတ်အေးလက်တော်မနာမည်ဟုတ်ပါလားဒေါ်စန်းစန်းဒေါ်စန်းစန်းကအခုအိုစီယာမှာရှိပါတယ်အိုစီယာမှာထောက်ပံ့ကြီးအပြည့်ရတွေအတွက်ကြောင့်အဲ့ဒီမှာမင်းနေပါတယ်အောက်ဆန်းစုကြည်ရဲဘာမှအဆုံးမပြုတော့ဘူးသူတို့အချင်းချင်းကိုယ်တိုင်ကဒီမိုကရေစီမရှိဘူးဆိုတော့ရခိုင်အနေနဲ့ဒါအလင်ခံရတာပဲဖြစ်မယ်ဘာဖြစ်လို့လဲသူကိုယ်တိုင်ကအဲ့ဒီတုန်းကအမေရိကန်မှာကြီးတဲ့ကနေဒါဖက်မှာကြီးတဲ့အကုန်လုံးအဖွေးပေါင်းစုံကသူ့ကိုစုပေးတယ်အဲ့ဒီစုကိုပေးတယ်အပြီးတော့လေသမားကိုပြားတဲ့စုစုငွေစုပေးတယ်အဲ့ဒီသူ့နှစ်ကိုဒေါက်တာစင်ဝင်းကိုမအပ်ပြီနဲ့သူ့ကိုယ်တိုင်ယူသွားပြီးတော့ဇီးတဲ့နဲ့ပေါင်းတော့တယ်ဒါဒီကိုယ်တိုင်ကိုကြအလိမ့်ခံရတဲ့အတွက်ကြောင့်ယုံကြည်နိုင်စရာလုံးဝမရှိပါလို့ပြောလိုပါတယ်ဟုတ်ကဲ့ပါဘာကြောင့်လဲဆိုတော့ဒီ NCGUB လက်ထက်ကဒီဒေါက်တာစင်ဝင်းဦးဆောင်ခဲ့တာဖြစ်ပါတယ်ဒါဆိုဒေါက်တာစင်ဝင်းကဒေါအောင်ဆန်းစုကြည်ရဲ့အကူဝင်ခွဲလည်းဖြစ်ပါတယ်ဆိုတော့အဲ့ဒီအချိန်မှာဘလို့ဖြစ်လဲဆိုတော့အန်ကယ်တို့ဒီဂျောင်ဆန်းစုကြည်က2012ခုမှာဒီစစ်တပ်နဲ့အဲ့ဒီအချိန်တော့နောင်ဝတနာအဖာနဲ့ပူပေါင်းပြီးတော့သူတို့ရဲ့ရွေးကောက်ပွဲတွေကို2008ကိုလက်ခံပြီးဝင်သွားတဲ့အချိန်မှာ NCGUB ကိုဖျက်ခိုင်းခဲ့တယ်ဆိုတာဟုတ်ပါသလားဟုတ်ပါတယ်ဟုတ်ပါတယ်အောက်ဆန်းစုကြည်ကဖြဲလိုက်ဆိုတာနဲ့အစည်းအဝေးတော်မခွေတော့ဘူးအဲ့ဒါမှာအခုခွန်မာကိုဘန်းဆိုတဲ့ချမ်းတောင်ပိုင်းကအဲ့ဒီ22နှစ်ပတ်လုံးဒါဝင်ကြည့်ဖြစ်ခဲ့တာအဲ့ဒါဟိုဒေါက်တာသောင်းထွန်းနဲ့ဒေါက်တာသောင်းထွန်းကအနောက်ပိုင်းတာဝန်ခံအိန္ဒိယမှာရုံးထိုင်နေအဲ့ဒီမှာသူနဲ့တွေ့ဖို့ပါလေအဲဆိုတော့အခုဒေါက်တာတောင်းထွန်းကဒီ
ဟိုမှာဟိုဆရာတော်ကြီးကအဲ့ဒီမှာဟိုအဖြတ်ခံရတော့ဟိုမိန်လောင်ဘုံနဲ့ပြစ်တယ်ဆိုတာကိုဟိုဟိုမိန်လောင်ဘုံတွေထိလို့ဒဏ်ရာရတာကိုထုတ်ပြခဲ့တယ်အဲ့ဒါအခုကတိတော့ဆိုရင်ဒီဝါရှင်တန်ဒီစီနဲ့နီးတဲ့အမျိုးပါရှိတယ်လို့သိရတယ်။ဒါကြောင့်ဒီတိုင်းရင်းသားတွေအပေါ်မှာလိမ့်နေတာပဲရှိတယ်။ဒါယုံကြည်နိုင်စရာလုံးဝမရှိဘူးလို့သင်ပြလို့ပါတယ်။ကျေးဇူးထူးတင်ရှိပါတယ်ခင်ဗျ။အခုရှင်းပြသွားတာကတော့ဒီ NUG အစိုးရလိုပဲသူရဲ့နောင်တော်ဖြစ်တဲ့သူရဲ့အဖေတို့လည်းပြောလို့ရတယ် NCGUB အစိုးရမှာရခိုင်ပူဇော်ပြုရခိုင်ဒီမိုကရေစီအဖွဲ့ချုပ်ကနေပြီးတော့ဝန်ကြီးဖြစ်နေပါဝင်ပေးခဲ့တဲ့အဥထုံးဝင်ဖြစ်ပါတယ်နောက်တစ်ခုတည်းတည်းပြောလို့ပါတယ်ကြံရဲလို့အဲ့ဒါကအလုံးစမားတွေအတွေ့တော်ဝင်ယူပြီးတော့လုံနေတဲ့လူကသူကထိုင်းမှာဖွေးခဲ့တဲ့ဒီ anti UGB အစိုးရမှာသူကအခရာလုပ်ခဲ့တဲ့လူအခုကသူဝေးအခုဒီစေအစိုးရစီမှာဒီနေသားလည်းမှာစေဝေးတင်ပြီးတော့ချင်းနေတာဒါလိန်နေတာချင်းနေပါလေဟုတ်ကဲ့ဆိုတော့အခုလည်းအခုပေါ်ပေါက်လာတဲ့NUG အစိုးရကလည်းတနည်းအားဖြင့်ဆိုရင်တော့ဒေါအောင်ဆန်းစုကြည်တို့ကိုယ်တိုင်အဆုံးဆုံးမှာတော့ဒီရှေ့ဆုံးမှာအာဏာအရှိဆုံးနေရာတွေမှာသူတို့ရဲ့ခေါင်းဆောင်ဖြစ်ပါနေလျက်ရှိပါတယ်ဆိုတော့ဒီလိုအနေအထားမျိုးပေါ့နော် NCGUB ရဲ့အဖြစ်အပျက်မျိုးနဲ့ဆုံပြီးတော့တိုင်းရင်းသားတွေအတွက်အဆုံးမှာဝတ်ဒီကွာကြဖြစ်ပြီးတော့လမ်းပြောက်တဲ့အနေအထားမျိုးတွေဖြစ်မှာကိုဆိုရင်ပူပန်ရတာလည်းရှိတယ်လို့သုံးသပ်ချင်တာဖြစ်ပါလိမ့်မယ်။နောက်တစ်ခုပြန်ကလေးလို့ပါ။အဲ့ဒီမှာရေနံချောင်းကအမတ်အခုကဒီ West Virginia မှာသူတို့ကိုယ်တိုင်ကလက်ကျန်ငွေတွေကိုဒီဟာအသူတို့တင်ထားဒီအတွေ့အကြုံသူကကျုပ်ကိုယ်တိုင်ကဗျာဒီမှာဒီအမေကဒီအသာတိတ္တဒီကိုထမ်းပြီးတော့လှုပ်ဆနေရတယ်လို့အဲ့ဒါရေနောင်ချောင်းကအမတ်ပြောပါလေအဲ့ဒါဘတ်ဂျက်ကော်မတီမှာပါခဲ့တဲ့ပုဂ္ဂိုလ်ပါအဲ့ဒါတွေကအတင်ချဖြစ်တယ်အဲ့ဒီမှာမိမတယောက်ဘူမာလှုပ်ကြံတုံးကဒေါ်စုကိုဟိုလိုက်ပြီးတော့ခင်ရောင်းကစက်တဲ့အချိန်မှာဟာကြေထုတ်ခဲ့တဲ့ဒရိုင်ဘာကအဲ့ဒါသူ့ပြမောင်းပြေးတာမောင်းပြေးတာအမှန်ကတော့လွတ်လိုက်တာစိုက်ရင်သေးတယ်မစက်ပြင်းတဲ့ဆက်ဆက်မွေးထားတာလို့မြင်ရပါတယ်သူတို့ကအမေရိကန်မှာရှိတယ်အဲ့ဒါကိုတွေ့အတွေ့အကြုံမှာကိုတိုင်းသူနဲ့စကားပြောတာအဲ့ဒါကိုဟောလာဒေါ်စုအနာမယားခင်တုန်းကဆန္ဒပြပွဲသူ့အိမ်မှာပဲမော်တော်ကဘေးမှာဒီဆိုင်မှုတွေကပ်ပြီးတော့လုတာကိုရန်စိတ်ဝတ်တက်ခဲ့တယ်လို့ပါဒါရီချင်းနေပါလေသူတို့ကတိုင်းရင်းသားတွေအပေါ်မှာဒီမှာတစုံတစားမှာယုံကြည်စရာမရှိတဲ့ပုံကိုယ်တွေပါဒါအမှန်တိုင်းမှာဟိုတိုက်ရိုက်သူတို့နဲ့မွေးဖို့ဆိုလေမေးနိုင်တယ်ပြောနိုင်တယ်အခုခွန်မာကူဘန်းကချမ်းတောင်ပိုင်းကဖေကုံကဖြစ်တဲ့အတွက်ကြောင့်ဟိုကတော့ကွာတဲ့ဒီဖြူရှီယာနဲ့သောနေရာတည်းအဆင်ပြေလို့အရွေးလေးမခံနိုင်တော့ဘူးဒါနဲ့ဒီအခုတွေတော့ဟိုလုတ်တဲ့လမ်းစဉ်ကတော့ဒါကိုနဲ့အတူတူပါပဲလို့ပြောပါတယ်အခုကြည့်ပါလေဟုတ်ကဲ့သူကျေးဇူးတင်ရှိပါတယ်အာဦးထွန်းဝင်းခင်ဗျာဟုတ်ကဲ့အခုမြင်မလားဆက်ပါခင်ဗျာဟောကျွန်တော်တော့ဒီလိုမျိုးတင်ဆက်သွားပြီးအတွက်ဒီအမျိုးသားညို့ရေးအစိုးရ NUG ဒီ NCGUB ရဲ့ဒီဘောနော
လဲပတ်ခဲ့တဲ့အရင်တော့ကျွန်တော်တို့မတိလိုက်ခဲ့တဲ့ကျွန်တော်တို့မျိုးဆက်တွေတိမတိခဲ့ရတဲ့အကြောင်းအရာတွေကိုတင်ဆက်ပြီးသွားသလိုဒီနေ့ယနေ့မြမောက်ခင်မှာပေါ့နော်တော့မျိုးဆက်တွေနိုင်ငံရေးအသိအမြင်တွေဒုံးကျွားဖို့နိုင်ငံရေးအသိအမြင်တွေတမိုင်းနေမှာတမိုင်းဆိုတာလေနိုင်ငံရေးဆိုတာအခြေခံရတဲ့အလေမခံရဘူးတင်ဆက်သွားပြီးတဲ့အဖို့ပြီးရင်အခုတိတ်နှံစမ်းကိုဆုံးနိုင်လို့ကျွန်တော်မြမနှစ်တကူရောရခိုင်နှစ်တကူလို့ပြောနေတယ်လို့မင်္ဂလာပါလို့โอเคကျွန်တော်တို့အားလုံးနှုတ်ဆက်လိုက်ပါအားလုံးမင်္ဂလာပါလို့ဟုတ်ကဲ့တာလီစွာပါမင်္ဂလာပါခင်ဗျာမင်္ဂလာပါအဲတာလီစွာပါမင်္ဂလာပါနှစ်တကူမှာဟိုတိုင်းရင်းသားတွေလွယ်လည်အောင်ပန်းကိုဆွတ်နိုင်ကြပါစေဟုတ်ကဲ့ပါအခုမြန်မာနှစ်သက်ကူမှာနေပြီးတော့မြန်မာနိုင်ငံဒီမိုကရေစီထွန်းကားပြီးတော့ဟိုအလင်းညာမရှိတဲ့ NU NCGB ခင်မာလဲမြန်မာတိုင်းနိုင်ငံလုံးအလင်းခံပြီးရပြီ NLD 9နှစ်အုပ်ချုပ်ခဲ့တဲ့အလင်းခံပြီးသားပြီအခု NUG ဆိုတဲ့အလင်းတစ်ခေါက်ကိုမြန်မာနိုင်ငံသားတွေမခံဘဲနဲ့ဟိုတကိတ်ကိုလိုချင်တဲ့ပန်းနိုင်ကိုသွားကြပါလို့မြန်မာနှစ်သက်ကူမှာစုမကောင်တောင်းလိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဗျโอเคเจซุติมาแล้ว